โอเคไลฟ์บอมาเยอะทอโอเคฉันรู้อารมณ์กูมิงลาบะฉันเอาที่นี่ที่มองอันวันเนี่ยฉันเอาเอาตาดูดีอาชิมบ่เนาะเฟซบุ๊กมาฉันรู้ยอกชิลาบะเลยฉันเอาคู่มองอันวันกูสลามอะลัยกุมโอเคไว้กันสร้างคนนี้มองอันวันเจ้าสุดที่มารักกูรู้เฟซบุ๊กไลฟ์บอมาที่พี่ดูดีเนี่ยที่อบูเลชีพี่บอกเนี่ยพี่ตนาบอฉันรู้สิ่งนี้คือยอกชิลาระเตจันฉันเอาตัวเจ้าสุดที่มาเลยโอเคฉันเอาเลขที่สุดที่มาเลยคนนี้อกุลพี่กูยังนะฉันเอาที่นี่มองอันวันไม่จริงเลยไม่กูงาโรอบูอัจฉริยะเดียยามยานี่เลยพี่ตนาเดียเลยยามยานี่เลยที่ไหนงี้โชคดีมุดเลยเรามาบลูพี่ออมเลยที่ไหนงานตะการนี่นะคนยี่ดีย้อนลามิลูลูนะอเมริกันสิทธิ์การนี่วุ้ยลามิลูลูเนี่ยအမြဲပြောင်းနေကြတာတွေ့ရတယ်ကျွန်တော်မြင်ကြည့်နေမိကွန်းကအခုလက်ရှိဒီ NLD ဆွေရနော်ဒီလွတ်တော်ကိုယ်စားလှယ်ထဲကမှဖွဲ့စည်းထားတဲ့ CRPH ပေါ့နော်အဲ့ဒီအဖွဲ့အစည်းကနေတာဝန်ပေးထားတဲ့အဲ့ဒီအဖွဲ့အစည်းကိုဒီ UN မှာပေါ့နော်ဒီမြန်မာနိုင်ငံဆိုင်ရာတာမဲကြီးကျော်မိုးတွန်းနော်ဒီ UN မှာပြောသွားတာနဲ့ပတ်သက်ပြီးတော့ဒီမောင်အောင်ရဲ့တုံတက်ချက်ဘယ်လိုရှိလဲသူဝင်ခံသွားတာတွေရှိတယ် crime against humanity ဖြစ်နေတယ်ဆိုတဲ့အကြောင်းတွေသူပြောသွားတယ်အဲ့ဒီပြောသွားတဲ့အချိန်မှာသူ့ရဲ့ lawyer ချက်တွေကဘယ်လိုရှိလဲတကဒီဦးစားကသူ့ရဲ့ပြောဆိုမှုတွေကဘယ်လောက်တိကျမှုရှိတယ်ဒါလေးတစ်ချက်တော့မောင်တော်ရဲ့အမြင်လေးတွေကျွန်တော်တို့အများကိုပြပါလို့ကျွန်တော်ဖိတ်ခေါ်ပါတယ်အာကျွန်တော်လူငယ်တယောက်အနေနဲ့အိုကျွန်တော်တို့ဗမာပြည်ကနေပြီးတော့ထာဝရဒီအဖိနှိတ်ခံပေါ့ဟိုကျွန်တော်ပြောပြောနေကြပြောမှဆိုရင်ကျွန်တော်တို့ဗမာပြည်မှာဒီနေ့နေ့တိုင်းဆက်လေးခုမှာဒီအစ္စလာမ်ဘာသာဝင်တွေဒီကဟိုမွေးကလေးကအတေလေးမွေးရယ်ပေါ့အဲ့လိုမျိုးအများတမ်းပဲကျွန်တော်တို့အဖိနှိတ်ခံတဲ့ဘဝကနေပြီးတော့အဲ့ဒီအဖိနှိတ်ခံဘဝကနေကြီးပြင်းလာတဲ့လူတယောက်လူငယ်တယောက်အနေနဲ့ကျွန်တော်အမြင်ကိုပြောရမှာဆိုလို့ရှိရင်တော့ဒီအခုသူတို့ရှင်ပြိုင်အစိုးရပေါ့အာလာဒီရှင်ပြန်ဆိုးအားနေပြီးတော့ကိုစလဲ UN မှာစကားပြောဖို့ကိုစလဲဖြစ်နေရောက်ရှိလာတယ်ဒါပေမဲ့ UN မှာ तू ကနေပြီးတော့ဗမာပြည်ထဲမှာဒီ crime against humanity ရရှိတယ်ဆိုတာတွေကို तू ကဝန်ခံသွားတယ်ဒါတစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်ကောင်းတယ်အရင်ကောင်းတယ်ဟုတ်ဗမာပြည်သူတွေအနေနဲ့လောလောဆယ်ပြည်တွင်းထဲမှာဖြစ်ဖြစ်နေတဲ့အခြေအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဒါတစ်ဖက်ကအရင်ကောင်းတယ်ဒါပေမဲ့ဒီဟာကိုနောက်တစ်ဖက်ကထပ်ပြီးတော့ကျွန်တော်ခုနကပြောသလိုအဖိနှိတ်ခံတရားအနေနဲ့ပြန်တွေးကြည့်မယ်ဆိုရင်လူနည်းစုဘက်ကနေပြီးတော့ကျွန်တော်ပြန်တွေးကြည့်မယ်ဆိုရင်တော့ဒါတွေကအများကြီးလိုအပ်ချက်ရှိတယ်။ဘာဖြစ်လို့လိုအပ်ချက်တွေရှိတယ်ဆိုတော့ဒီလိုလိုအပ်ချက်တွေရှိတယ်ဆိုတော့ကျွန်တော်တို့သိတယ်သူတို့ကမသိတာလား။ तू ဘာဖြစ်လို့ကျွန်တော်ဒီတာကိုလိုအပ်ချက်ရှိတယ်လို့ကျွန်တော်ပြောလဲဆိုရင် तू ကပြောသွားတယ်ဒီကြော်မိုးထုံးကပြောသွားတာဒီဟိုကစကားပြောခွင့်ရှိတဲ့ तू က तू ကပြောသွားတာရှင်ပြိုင်ဆိုးသွားပါတော့ဒီ UN ရဲ့စကားပြောခွင့်တဲ့မှာ तू ကပြောသွားတာကဗမာပြည်မှာ World Crime တွေရှိတယ်ဆိုတော့ပဲ तू ပြောသွားတယ်စစ်တပ်ကကျူးလွန်တယ်ဆိုတာကိုပဲသူပြောသွားတယ်ဒါပေမဲ့ဘယ်မှာကျူးလွန်တယ်ဆိုတာကိုသူမပြောသွားဘူးဘာဖြစ်လို့မပြောတာလဲဘာဖြစ်လို့လဲဆိုတော့ဗမာစစ်တပ်ကရာဇဝမှုကိုကျူးလွန်တယ်ကဘာကလည်းတည်တယ်အားလုံးတည်တယ်တည်လွန်လို့ကိုကျွန်တော်တို့ဒီပြပားနဲ့တွန်းအားတွေဖိအားတွေပြည်တွင်းထဲကလူတွေရဲ့ဖိအားတွေလည်းပါပါတယ်အချက်လက်ပေးတဲ့အဲ့ဒီအချက်လက်တွေပေးပို့တဲ့အရာတွေတောက်လည်းပါပါတယ်အာဒီဗမာပြည်ကို IFMM International Fence Fighting Mission ကဝင်ဖို့တော်လားဒီဓာတွေကိုလေ့လာဖို့အာဒီစုံစမ်းစစ်ဆေးရေးတွေဝင်ဖို့ဒီ UN ရဲ့ invite ဒီဟိုစုံစမ်းစစ်ဆေးရေးတွေပေါ့နော်ဒါတွေဝင်ဖို့အတွက်အများကြီးစူးစမ်းတယ်ဘာဖြစ်လို့လဲဆိုတော့ဗမာပြည်မှာရာဇဝမှုကျူးလွန်နေဆိုတာကိုကဘာလည်းတည်တယ်အားလုံးတည်တယ်ဒါပေမဲ့ तू ကဘာဖြစ်လို့ဒီတာကိုခွဲခွဲချက်ချမပြောသွားတာလဲဆိုတာကိုကျွန်တော်တို့ကကျွန်တော်မှကစဉ်းစားစရာရှိတယ်ဆိုတော့ဒါကဘာလဲဆိုတော့ဒီအချိန်ဒီခါမှမှ UN မှာလာပြီးဝန်ခံတယ်ဆိုတာကဘာလဲမဟာလူမျိုးကြီး empire ပျောက်တော့မယ်ဆိုတာကိုစိုးရိမ်တာလားကျွန်တော်စဉ်းစားတယ်ကျွန်တော်ဒီလိုပဲကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုတော့ကချင်တွေကို war crime လုပ်တယ်ရခိုင်ပြည်နယ်မှာ genocide လုပ်တယ်ဟာလာပြည်တွင်းထဲမှာရှိတဲ့ muslim တွေကိုဆိုလို့ရှိရင်လုံးဝဒါဆိုရင်ကျွန်တော်တို့ဒေါက်တာဇာနီပြောသလိုဒါ snow banning genocide ကိုလုပ်တာဟာလာဘာကြောင့်လဲဆိုတော့ဗမာပြည်မှာ muslim တွေကဘရောမဟိုလူတယောက်ရဲ့ဂုံတိတ်ခါနဲ့မညီခဲ့ဘူးလူဂုံတိတ်ခါလူကျင်ပေါ်တစ်ခုမှသူတို့လူတယောက်ရဲ့ဥပဒေအကာအကွယ်ဘာတစ်ခုမှရတာမဟုတ်ဘူးဆိုတော့ဗမာပြည်နယ်နဲ့တိုင်းဗမာနိုင်ငံမှာပြည်နယ်နဲ့တိုင်းဆက်လေခုလုံးမှာရာဇဝမှုတွေကျူးလွန်တာတွေကိုသူကပြောခွင့်ရတဲ့အချိန်မှာသူပြောရဓာတ်တွေကို तू ကအဲ့လိုထိုင်ငန်းကြကြမပြောဘဲနဲ့
ဒါကပါလဲဆိုလို့ရှိရင်ဗမာပြည်တဲကပြည်သူတွေကိုသူကမျက်ရည်ချူတာလားဆိုတာလဲစဉ်းစားကြတခုထပ်ပေါ့တယ်။ဘာဖြစ်လို့ဆိုတော့ဗမာပြည်သူတွေကဒီအချိန်ဒီခါမှာနိုင်ငံတကာလာပါခဲ့ပါဟာ UN လာပါခဲ့ပါသူတို့ February လကနေဒါ February လမကုန်သေးဘူးဗမာပြည်သူတွေကစစ်တပ်နဲ့ထိတ်တိုက်တိုးတာက February လတလမကုန်သေးဘူးဒါရက်ပေါင်း20ကျော်ကျော်ပဲရှိသေးတဲ့အချိန်မှာဒီလိုခံစားနေရတယ်ဆိုရင်ရခိုင်ပြည်နယ်မှာလွန်ခဲ့တဲ့နှစ်ပေါင်း40ကျော်ကျော်ကလေးကဒီလိုဟင်ကြတွေကစစ်တပ်နဲ့ထိတ်တိုက်တိုးနေတာစစ်တပ်နဲ့ထိတ်တိုက်တူပြီးတော့ဒီတဖြည်းဖြည်းဂျီနိုဆိုက်ကိုလုပ်ချင်းခတ်နေရတာဟာလာဗမာမွတ်စလင်တွေကလည်းထုံနေသူသွားပဲပုံစံချင်းကမတူဘူးရိုဟင်ဂျာတွေနဲ့ဗမာမွတ်စလင်တွေနဲ့လုပ်ချင်းခတ်နေရတာဒီတယောက်နဲ့တယောက်ကမတူဘူးဆိုတော့ဒါတွေကိုဟိုနိုင်ငံတကာကနေပြီးတော့ဒီဓာကအရေးယူရတော့မယ်ဒီဓာတွေကဂျီနိုဆိုက်ကိုဂျီနိုဆိုက်ဟောလာဂျီနိုဆိုက်လုပ်ချင်းခတ်နေရတဲ့သူတွေကိုအကာအကွယ်ပေးရတော့မယ်ဆိုပြီးတော့ကမ္ဘာပေါ်မှာနံပါတ်1နံပါတ်2ဖြစ်လာပြီဒီလိုအခြေအနေမျိုးမှာသူက UN မှာပြောတင်တယ်ဒီစကားကိုဒါပေမဲ့ UN မှာ तू ရိုဟင်ဂျာကိစ္စကိုလည်း तू mention မခေါ်သွားဘူးကချင်တွေကိစ္စကိုလည်း तू မပြောသွားဘူးရခိုင်အကြောင်းတွေလည်း तू မပြောသွားဘူးဘယ်တိုင်းရင်းသားအကြောင်းမှ तू မပြောသွားတဲ့အခါကျတော့ဗမာပြည်ကိုချုပ်ပြီးတော့ပြောတဲ့အခါမှာကျွန်တော်ကတော့ဒီလိုပဲမြင်တယ်သူတို့ရဲ့ဒီဗမာလူမျိုးကြီးကြီးစုံသွားမယ်ဆိုတာကို तू ကာကွယ်တာဒီချိန်မှမပြောလို့မရတော့ဘာကြောင့်လဲဆိုတော့ဒီချိန်မှမပြောဘူးထပ်ပြီးတော့ကာကွယ်ရင်လည်းကျွန်တော်တို့ဗမာစကားနဲ့ပြောမယ်ဆိုရင်စင်အသေးကိုဇီးရွက်နဲ့ဖုံးလို့ဖြစ်နေစင်တကောင်လုံးတင်းနေတာကိုဇီးရွက်နဲ့ဖုံးပြီးတော့အဲ့ဒါမဟုတ်ပါဘူးလို့ပြောကာကွယ်တယ်လို့တော့ဖြစ်နေမယ်အဲ့ဒါမျိုးလှုပ်လို့မရမှန်းသိလို့လှုပ်တယ်လို့ပဲကျွန်တော်အဲ့လိုပဲကျွန်တော်အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ဟုတ်ကောင်းပြီဒါကောင်းတယ်တကယ်ကိုစိတ်ဝင်စားစရာပါ तू ကဒီ February 1ရက်နေ့မတိုင်ခင်အထီးဒီဒီတမ်မဂျစ်ကဒီမြန်မာနိုင်ငံကိုကိုစားပြုတဲ့တမ်မဂျစ်တယောက်ဖြစ်တယ်တရားဝင်သူ့ကိုခန့်ထားတာပေါ့နော်အခုဒီ तू ကဒီလိုမျိုးဒီစစ်တပ်ဘက်ကနေမှပါပဲနဲ့ဒီဒူဘဲကနေသူရက်ထိတဲ့အတွက်ကြောင့်အခုသူ့ကိုစစ်တက်ကနေသူ့ကိုဗာလုလိုက်လေသူ့ကိုထုတ်လိုက်တယ်တန်မဂျစ်ကနေသူ့ကိုရက်ဆန့်လိုက်တယ်နော်အဲ့ဒီရက်ဆန့်လိုက်တဲ့ဒီမနေ့ကတနေ့ကမပြောခင်တိသူလိန်ခဲတာတွေအများကြီးပဲဒီဒီ UN မှာဒီကျင်းဆိုဆက်မရှိပါဘူးလိုအပ်ကွင့်ရှုပ်ဖို့ချင်းမရှိပါဘူးထိုင်းသားဒေတာမှာဘာမှမရှိပါဘူးဆိုပြီးတော့နော်ဒီဗာလေအောင်ဆန်းစုကြည်အစိုးရကိုခါပါပေးတာတွေအများကြီးရှိတယ်အခုဒီနေ့ဒီအရှင်မှာလာပြီးတော့ဒီလိုမျိုးပြောခြင်းအပြင်နိုင်ငံတကာเนาะအစိုးရတွေရောနိုင်ငံတကာတန်အမဲကြီးတွေရောသူသူ့ကိုဘယ်လိုမြင်ကြမလဲအစိုးဆုံးကပုံမွေလေးလေးပြောရမယ်ဆိုရင်ကျွန်တော်တို့ကမပြောခြင်းတဲ့ဇာတ်ကားတွေပဲပြောရတော့မယ်ဘာဖြစ်လို့လဲဆိုတော့ဒီပြဿနာတွေအားလုံးကဟိုနိုင်ငံရေးကိုနိုင်ငံရေးလို့မမြင်ပြီးတော့ဒီနိုင်ငံရေးကိုအတုံးချပြီးတော့မဟာလူမျိုးကြီးလုပ်ဖို့စူးစားရလို့ပဲအဲ့လိုပဲကျွန်တော်ထင်တာဒါ리고ကဘာကလည်းတိသွားပြီကဘာကလည်းတိသွားတဲ့ခါမှာတော့ဘယ်ရှုထောက်ကကြည့်ကြည့်ဗျာဗမာပြည်အရေးကိုဘယ်ရှုထောက်ကကြည့်ကြည့်နိုင်ငံရေးအမြတ်ထုတ်တဲ့သူတွေရှိမယ်အာအာနာယပါတီတွေနဲ့ပေါင်းစားတဲ့သူတွေရှိမယ်စစ်တပ်နဲ့ပေါင်းစားတဲ့သူတွေရှိမယ်အဲ့ဒီတည်းမှာလူမျိုးပေါင်းစုံပါသာပေါင်းစုံရှိချင်းရှိမှာပေါ့ဒါကတော့သူတို့လည်းဘယ်မှအခြေအနေလက်ရှိဖြစ်ပေါ်တဲ့အခြေအနေမှာသူတို့လည်းအကောင်းဆုံးလမ်းကိုရွေးချယ်တာပေါ့နော်ဆိုတော့ဘယ်ရှူတော့ကပဲကြည်ကြည်ဗျာဟိုကဘာကဗမာကိုအရေးယူတော့မယ်ဆိုလို့ရှိရင်သူတို့ကအများရန်ကာကွယ်တယ်ကာကွယ်ရင်ကာကွယ်နေနောက်ဆုံးကမထူးဆက်ခင်သွားလိုက်တာကဘာလဲဆိုတော့ဒီမဟာလူမျိုးကြီးပန်းနိုင်ကိုပဲတွားရောက်သွားတာပေါ့ဆိုတော့ဒီမှာသူတို့ကိုငကိုတွေကအယုံကြည်မရှိဘူးဒါပေမဲ့လည်းဒီလူမျိုးဒီဓာတွေကိုမယုံလို့လေဒီပြည်တွင်းထဲမှာရှိတဲ့ခုနကပြောတဲ့လူနည်းစုတွေကိုကဘာကြီးကပြစ်ထားလို့မရအောင်ဒါကြောင့်မလို့အဲ့ဒီနေ့ကလည်းသူ UN အဆိုတင်သူစကားမပြောခင်မှာလဲ UN မှာဒီရိုဟင်ဂျာ issue တွေဗမာဒီရိုဟင်ဂျာတွေနဲ့ပတ်သက်တဲ့ဗမာပြည်ထဲမှာမွတ်စလင်တွေဖြစ်နေခံစားနေရတဲ့ဟာတွေမွတ်စလင်တွေလှုပ်ချင်းဒီလူမျိုးတုံးတက်ဖြတ်ချင်းခံနေရတဲ့အရာတွေအဲ့လိုဒီအဲ့လိုအချက်တွေလူအခွင့်အရေးချိုးဖောက်တဲ့အချက်တွေအများကြီးတင်ပြပါရတယ်ဆိုတဲ့အခါကျတော့အဲ့ဒီနေရာမှာ तू ကဒီတကယ်ပဲဖိနှိပ်ချုပ်ချယ်ခြင်းခံနေရတဲ့သူတွေကို तू ကတကယ် mention မခေါ်သွားတာကတော့တော်တော်ကိုတော့အံ့ဩဖို့ကောင်းတယ်ဒါပေမဲ့တူလဲရှက်မှာပါကျွန်တော်ထင်တာပေါ့နော်ဒါပေမဲ့ပြောလို့လည်းမရဘူးလေတသက်လုံးလဲ UN ကလိန်ခဲ UN မှာဒီဗမာကိုယ်စားလှယ်တွေကတသက်လုံးလိန်ခဲတာမရှိပါဘူးမဟုတ်ပါဘူးတို့တို့လည်းမရှက်လို့လည်းဖြစ်ချင်းဖြစ်မှာပေါ့ကောင်းပြီကောင်းပြီကောင်းတယ်ဒါကျွန်တော်တို့ရဲ့မိဘကိတူတွေလည်းနောက်စဉ်းစားတွေးခေါ်နိုင်မယ်လို့ကျွန်တော်တို့ယူကြည်ပါတယ်ကျွန်တော် second now မေကွန်တကူကိုကျွန်တော်မေးချင်တာကတော့ဘလက်ရှိပြည်သူတွေဆန္ဒပြနေတယ်ဗျာနော်အဲ့ဒီစံတာပြမှုဒီ CD CDM လှူရှာမှုနဲ့ဒီຫນွေဦးတောင်လေးရေလှူရှာမှုဆိုပြီးတော့ရ
ပြည်သူတွေကလမ်းပေါ်ပေါ်မှာတွက်လာတယ်ဗျာတကယ် innocent ပေါ့เนาะအဖြစ်မရှိတဲ့ပြည်သူတွေလူငယ်တွေအဲ့ဒီတည်းမှာနိုင်ငံရေးလွတ်တော်ကိုယ်စားလှယ်တွေမရှိသလောက်တွေ့နေရတယ်ရှားရကြောလွတ်တော်ကိုယ်စားလှယ်ရှိပါတယ် NLD မှာเนาะအဲ့ဒီမှာအတက်ဒီပါလေဒီဟိုဥစားပါလေအမျိုးသားလွတ်တော်ပြည်တွင်းစုလွတ်တော်နဲ့ဒီတိုင်းဒေသကြီးလွတ်တော်တွေမှာလွတ်တော်ကိုယ်စားလှယ်မရှိဆိုရင်ရှားရကြောရှိနိုင်ပါတယ်အဲ့ဒီလွတ်တော်ကိုယ်စားလှယ်ကိုကျွန်တော်တို့ဒီပြည်သူတွေကမဲပေးကြတာလေနော်မန်ဒတ်ပေးတာလေအဲ့ဒီပြည်သူကိုသူတို့မကိုကိုစားပြုခြင်းမရှိဘဲနဲ့ပုံကွယ်နေတယ်ဗျာပျောက်နေတယ်ဒီလူတွေကနော်ပျောက်ပြီးတော့ဒီနိုင်ငံရဲ့တက်ကြွလှုပ်ရှားနေတဲ့လူငယ်တွေပဲရှေ့တက်တွေ့ပြီးတော့အသေးကန်နေတယ်နော်အဲ့ဒါဆိုရင်ဒီအန်ဒီမှာရှိတဲ့လူတို့ကိုယ်စားတွေကဒါတပတ်တလန့်ကြည့်မယ်ဆိုရင်ဒါပြည်သူတွေကိုဒါစားကန်လုပ်ပြီးတော့သူတို့ကနိုင်ငံရဲ့အကျိုးမြတ်လူချင်းတွေလို့သူတို့တွေကပြောနေကြတယ်ဘယ်လိုပဲဖြစ်ဖြစ်အခုတွားနေတဲ့ကိစ္စเนาะဒီလိုဆန္ဒပြမှုတွေကဘယ်တော့အတန်းတားတိအောင်မြင်နိုင်မလဲဆိုတာတစ်ချက်တော့တုံ့တက်ပေးပါဗျာဝေဖန်ပေးပါဒီဆန္ဒပြမှုတွေကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအပိုင်းနှစ်ပိုင်းခွဲပြီးပြောရအောင်လဲတကယ်တော့ကျွန်တော်တို့ဗမာပြည်သူတွေကခုနကကိုနူးပြောသွားသလို innocent တွေအပြစ်မဲ့တယ်တကယ်အပြစ်ကင်းစင်တဲ့သူတွေဆိုတော့နှစ်ပေါင်းကြာရှည်ကာလကြာရှည်ဆိုတာဒီအာနာရှင်စနစ်ကြီးကဟာလာထိမ့်ချုပ်ပြီးတော့လူတွေကို brain wash လုပ်ပြီးလာတဲ့ခါကျတော့လူတွေကမွန်းကျက်လာမွန်းကျက်လာတဲ့ခါကျတော့သူတို့ကငโกတွေကလည်းလမ်းမထွက်ချင်တယ်ရှင်းရှင်းပြောဒေါ်အောင်ဆန်းစုကြည်လက်ထက်တုန်းကလည်းလူတွေပြည်သူတွေလမ်းမထွက်တာဖမ်းတာပဲဒေါ်စုဖမ်းတာပဲဆိုတော့ဒီချိန်ဒီခါမှာတောင်းချတာပဲဒေါ်စုကိုယ်တိုင်တောင်းချတယ်ဟာဒါပေါ့ဒီချိန်ဒီခါမှာအခုနားလို့ပေါ့ဟိုမိုးပြိုရင်တော့အများပဲกว่าဆိုပြီးတော့ဒီအသွေးမျိုးနဲ့အားလုံးကတော့ထွက်ကြတာပဲမထွက်လို့လည်းမရတော့ဘူးဆိုပြီးတော့ဒီပုံစံမျိုးတွေးကြတာပဲဒါကိုခုနကပြောတဲ့ဒီဟိုပါတီတွေကနေပြီးတော့အမြတ်ထုတ်တာပေါ့ဘာဖြစ်လို့လဲဆိုတော့ဒီ2000နဲ့ဒီနောက်ဆုံးရွေးကောက်ပွဲမတိုင်ခင်မှာ2015မှာဒေါ်ဆန်းစုကြည်ကဒီမဲပြတ်တက်နိုင်ပြီးတော့ NLD ကိုယ်စားလှယ်တွေသူကိုယ်တိုင်ခန့်အပ်ထားတဲ့ NLD ကိုယ်စားလှယ်တွေလွတ်တော်အမတ်တွေကလွတ်တော်တမ်းမှာ9နှစ်တိတိတာဝန်ထမ်းဆောင်ခဲ့တာလွတ်တော်အမတ်30ကျော်ကျော်လောက်ကတခွန်းတလီမှအဆိုမတင်တွင်းသက်အဆိုမတင်တွင်းနေတဲ့လွတ်တော်အမတ်တွေရှိနေတယ်ဆိုပြီးတော့သတင်းမီဒီယာတွေကဖော်ပြတယ်။ဗမာပြည်တွင်းကသတင်းမီဒီယာတွေကိုယ်တိုင်ကဖော်ပြတာ။ဆိုတော့သူတို့ကနိုင်ငံရေးလောက်တာလားပြည်သူတွေအတွက်ကိုလောက်တာလားဆိုတော့ပြည်သူတွေကတော့ဒါတွေကိုကျွန်တော်ထင်တယ်နားလည်မယ်။ဒါတွေကိုပြည်သူတွေကပောက်ကွဲပြီးတော့ဒီချိန်ဒီခါမှမှအဆုလိုက်အပြုံလိုက်ပောက်ကွဲပြီးတော့လာတာ။တကယ်တော့ဆန္ဒပြတဲ့ပြည်သူတွေကိုတယောက်ချင်းစီကိုမေးမယ်ဆိုလို့ရှိရင်မင်းဘာကြောင့်ဆန္ဒပြရလဲမေးလို့ရှိရင်သူတို့စီမှာအာခုနလိုအဖြစ်တိတိကျကျရေးရာမရှိဘူးသူတို့ပြောကောင်းပြောလိမ့်မယ်အဒေါန်ဆန်းစုကြည်ကိုဖမ်းတာလို့ဒေါန်ဆန်းစုကြည်ကိုဖမ်းတာလို့ဆိုတော့အရင်ကတည်းကဒေါန်ဆန်းစုကြည်ကလွတ်လပ်နေတာမဟုတ်ဘူးအကယ်၍ဒေါန်ဆန်းစုကြည်ကအရင်ကလွတ်လပ်တယ်ဆိုလို့ရှိရင်ဒေါန်ဆန်းစုကြည်ဒီဂျီနိုဆိုက်ရဲ့တဲ့ရခံပဲဒါဝန်ခံတာပဲသူတို့ကဆိုတော့သူတို့မှလည်းတိတိကျကျအဖြစ်ရေးရာမရှိဘူးအဲ့တော့သူတို့တွေမှဒီပောက်ကွဲမှုကတော့ကာလတစ်ခုထိတော့ရှိမယ်တေကြတာကတော့နိုင်ငံတကာသွန်အားပေးနေတယ်ဖိအားပေးနေတယ်ဆန္ဒပြသူတွေနဲ့အတူခုနလိုအမေရိကရှိနေတယ်ဟာလာဒီပုံစံမျိုးတွေကိုပြောတဲ့အခါကျတော့ဆန္ဒပြသူတွေကတော့နည်းနည်းတော့အချိန်တော့ဟိုသူတို့ဟိုရာဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်ဒီလိုမျိုးထပ်ပြီးတော့ဟိုရာဖြစ်လိမ့်မယ်ပောက်ကွဲတန်းထပ်ပြီးတော့ထွက်လာဖို့ရှိသေးတယ်အဲ့တော့နိုင်ငံတကာရဲ့ချုပ်ချမှုတွေနိုင်ငံတကာရဲ့အားပေးမှုကြောင့်ဒီလိုမျိုးဒီ protest ဆန္ဒပြမှုတွေဆက်လက်ပြီးတော့ရှင်းသင်နေဦးမယ်လို့သုံးသပ်ကြတာပေါ့နော်ဟုတ်တယ်ဆက်လက်ပြီးတော့ရှိအောင်မယ်ဘာကြောင့်လဲဆိုတော့ဟိုနိုင်ငံတကာရဲ့ဖိအားအရာမကြုံမှုကြီးမင်းအောင်လိုင်းကလည်းတက်လို့မရအောင် तू က6လိမ့်မယ် तू ကမထူးဆက်ခင်လိမ့်မယ်ဘာကြောင့်လဲဆိုတော့မင်းအောင်လိုင်းကိုတကယ်လဲအခုကဖမ်းမယ်တကယ်လဲဖမ်းမယ်ဆိုတဲ့အခါကျတော့ဒါကိုလည်း तू ကလည်းသိထားပြီးပြီဆိုတော့ तू လည်းမထူးဆက်ခင်ကောင်ခင်လိမ့်မယ်လို့ကျွန်တော်ထင်တာပဲဒါပေမဲ့မထူးဆက်ခင်တော့ तू မြန်သွားမှာပေါ့ဖမ်းတာ तू ကိုဖမ်းတာမြန်သွားမှာပေါ့ကောင်းပါပြီဗျာကောင်းပါပြီအရင်ကောင်းတဲ့ကျွန်တော်တို့ဒီပါလေသုံးသက်ချက်ပါနောက်တစ်ခုကျွန်တော်မေ့ချင်တာကအခုလက်ရှိနိုင်ငံတကာကဒီ2008ပြည်စုပုံပေါ့နော်အရစစ်တကတာအခုလက်ရှိယာယီတာဝန်ယူကြတာလေတာဝန်ယူထားတယ်နိုင်ငံတော်အဲ့ဒီစစ်တကိုနိုင်ငံတကာလက်မခံဘူးဆိုရင်အဲ့ဒီ2008ပြည်စုပုံရပါအောင်ဆန်းစုကြည်ဥဆောင်တာတဲ့ NLD အစိုးရရောဒီ township police ပုံရနိုင်ငံတကာလက်ခံမှာအခုစစ်တပ်ကလည်းပြောတယ်ဟုတ်ဘူးငါတို့ကဒီမှာကတ်တက္ကနာထင်းထင်းတာတော့ဗောနော်ဒီ township police ပုံရ
အောင်ဆန်းစုကြည်ကိုအဲ့ဒီနေရာကိုအောင်ဆန်းစုကြည်ကိုပေးလိုက်ရောအာဘယ်လိုကွာကြမှုရှိတယ်อ่ากวาชามูอ่ะไอ้นี่เมฆงก็တော့ตลอดก้องเนี่ยเมฆงပဲဗျာကျွန်တော်လဲဒီเมฆงကตลอดလေးဟိုစိတ်ထဲမှာတော့ဟိုဒါဖြစ်နေတယ်ဒါကလဲပြည်သူတွေကအဓိကစဉ်းစားရမှာပေါ့အခုဘာကြောင့်လဲဆိုတော့ဆန္ဒပြတဲ့သူတွေအများစုကဟို our leaders free free ဒေါ်စု free free ဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးအဆိုတော့ပြည်သူတွေမားတယ်ပြောတာမဟုတ်ဘူးပြည်သူတွေကမှန်တယ်2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းပြီးရေးတောင်းဆိုတာကတော့ဒါကတော့မှန်တယ်ဒါလုံးဝ100% ကတော့ဒါလုံးဝလက်ခံပြီးလို့ရတယ်။အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီ2008ခြေဥကိုသူတို့ကစန့်ကျင်နေတာလားဒေါန်ဆန်းစုကြည်ကိုအာဏာပြန်ရစေချင်တာလားဆိုတာကသူတို့ကိုယ်တိုင်ကစာနာပြတဲ့သူတွေပဲသိလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာကအော်တယ်ဆိုတာက तू က legitimate तू က legitimacy အရာ तू က order ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်နားလေတလို့ပြောရမှာဆိုလို့ရှိရင်2008ခြေဥအရာပဲဒီကောင်လဲยายีอโซยายีโหราထိမ့်သိမ့်ထားတာစစ်တပ်က2008ခြေဦးအရာအောက်မှာပဲဒေါန်ဆန်းစုကြည်ကအဆိုးရလုပ်တယ်ဆိုတော့ဒါလူပဲလွဲတာမူကတော့မူတစ်ခုတည်းပဲအဲ့ဒီမူတစ်ခုတည်းမဟာကိုကမဲအောင်လိုင်းကိုဘာဖြစ်လို့ကဘာကြီးကអော်လဲဆိုတော့သူဒီရာဇုမှုကျူးလွန်တဲ့နေရာမှာ तू ကပါထားပြီးသားဒီ war crime နေရာမှာ तू ပါထားတယ်ဂျီနိုဆိုက်တဲ့မှာသူပါထားတယ်အက်သနစ်ကလန်ဆင်တဲ့မှာသူပါထားတယ်ဗမာပြည်မှာဖြစ်ဖြစ်သမျှအားလုံးဒီစစ်တပ်ရဲ့လက်တွေစစ်တပ်ရဲ့ခြေထောက်တွေဖြစ်တဲ့အခါကျတော့သူ့ကိုနိုင်ငံတကာကအရေးယူဖို့ပလန် A ပလန် B ပလန် C ဆိုတာကရှိထားပြီးသားမလို့သူ့အဆိုအဝါကိုနိုင်ငံတကာကလက်မခံတာအဲ့တော့ဒါကိုပြည်သူတွေကဒီနေရာမှာဘာလို့ပြည်သူတွေအနေနဲ့လိုအပ်တာကဘာလဲဆိုတော့ဒီဗမာပြည်မှာဖြစ်ခဲ့တဲ့ war crime တွေဂျီနိုဆိုက်တွေကိုဗမာပြည်မှာဖြစ်ဖြစ်တဲ့ဒီလူမျိုးတုံးတပ်ဖြတ်မှုတွေကိုဒီဓာတွေကိုအရေးယူပေးဖို့ဓာတ်တွေကိုစုံစမ်းစစ်ဆေးဖို့ဓာတ်တွေကိုနိုင်ငံတကာကနေပြီးတော့ဝင်ရောက်ဆွတ်ဖက်ခွင့်ရှိတယ်ဆိုတာကိုဘာဖြစ်လို့လဲဆိုတော့ဒီ genocide အရေး war crime အရေးကိုခုနကဗမာစစ်တပ်ကိုနိုင်ငံတကာအရေးယူမယ်ဆိုလို့ရှိရင်တရုတ်ကလည်းဘီလိုတုံးဝင်မရှိဘူးရုရှားကလည်းတုံးဝင်မရှိဘူးဒီဆန္ဒပြပွဲကဒါကနိုင်ငံတကာမှာဖြစ်လေဖြစ်ထားရှိတယ်တခြားနိုင်ငံတွေမှာဖြစ်လေဖြစ်ထားရှိတယ်ဒါတွေကဒီအတွက်ကိုနိုင်ငံတကာကဝင်ရမယ်ဆိုလို့ရှိရင်တော့ UN ကဘယ်တော့မှအားဖို့လည်းမရှိရှင်းရှင်းပြောရင်အမေရိကန်လောက်ထားတဲ့ဟိုလေဗီးယားတို့ဟိုအာဖဂန်တို့မှာပဲ UN အဲ့ဒီမှာနေအချိန်ကုန်သွားမယ်အားမှာမဟုတ်ဒီဆန္ဒပြလို့နိုင်ငံတကာဝင်ရောက်ဝင်လာတိုင်းဝင်လာလို့ရတိုင်းဆိုလို့ရှိရင်ဥပဒေကလည်းမရှိဘူးကျွန်တော်နားလည်သလောက်ပြောတာပါအဲအကယ်၍ခုနမင်းမဲ့ဇယိုက်ပုံစံမျိုးတတ်ဖြတ်တယ်တွေးကြောင်စီးတယ်ဒါမျိုးဆိုလို့ရှိရင်တော့နိုင်ငံတကာဝင်လာကောင်းဝင်လာနိုင်တယ်ဒါပေမဲ့အမေရိကန်ကတော့သူဝင်ချင်တော့ဝင်တာပဲလေဝင်ချင်တော့ဝင်တာပဲအဲ့တော့အမေရိကန်ဝင်ချင်အောင်ကျွန်တော်တို့ကလမ်းကြောင်းပေးရဆိုတော့ပေးမလဲလမ်းကြောင်းဒေါ်ဆန်းစုကြည်ဒေါ်ဆန်းစုကြည်ကိုနိုင်ကအဲ့ဒီလမ်းကြောင်းကိုပိတ်ခဲ့တာအမေရိကန်နေပြီးတော့ဗမာပြည်ရေးကိုကင်တွယ်ဖြည့်ရှင်းဖို့ဟာလားစေတနာဂယုဏမပြတ်နေ့စဉ်အလူငွေဆိုလဲအလူငွေကိုဗစ်နဲ့ပတ်သက်ပြီးတော့အလူငွေဆိုလဲအလူငွေဟာလားစသည်အဖြစ်ဒီဆင်းရဲနွမ်းပန်းတဲ့အတွက်ကြောင့်လို့နိုင်ငံဆင်းရဲနွမ်းပန်းတဲ့အတွက်ကြောင့် GDP မရှိတဲ့အတွက်ကြောင့်လို့အမေရိကန်နေပြီးတော့သူတို့ကိုခါတိုင်းဟိုပေးနေစမြဲအလူငွေပေးနေတယ်မြေတမပြတ်ဒါပေမဲ့ဒီ NLD အစိုးရကအမေရိကန်ကိုဟိုဟိုဘယ်လိုပြောမလဲဆိုလို့ရှိရင်ညနာမထောက်ဟိုကျွန်တော်တို့ပုံမြင်တဲ့ကားလို့စောလူမင်းဟိုဟိုဟာကိုတွက်ခဲ့သူလို့ဖြစ်နေဒီလိုဖြစ်နေတယ်ဆိုတော့သူတို့ကနေပြီးတော့တကယ်ပဲခုနလိုမျိုးပြည်သူတွေတကယ်အကူအညီလိုချင်တယ်တကယ်လိုလားတယ်ဆိုရင်ခုနကနိုင်ငံတကာကဝင်လာလို့ရမယ်ဥပဒေလမ်းကြောင်းကိုရှောက်ဖို့လို့အခုသူတို့ကနေရက်နဲ့တပိုင်းပဲရှိသေးတဲ့အခါမှာကိုကြီးမဆာလို့ပြောတာတော့မဟုတ်ဒီစကားတီတူတွေနဲ့ထပ်သူရင်ထဲမှာခံစားရတယ်တကယ်ကိုရင်ထဲမှာခံစားရတယ်ပြည်သူတွေကိုအနိုင်ကျင့်တာကျွန်တော်တို့ညီကောင်မောင်နှမတွေကိုအနိုင်ကျင့်တယ်လို့ကျွန်တော်တို့အဲ့လိုပဲခံစားရမိတယ်တော်သူဘာလူမျိုးဖြစ်ဖြစ်ဘာဘာသာဖြစ်ဖြစ်လူတယောက်ကမွေးလာကြတဲ့ကဘယ်သူမှဘယ်သူအနိုင်ကျင့်တာခံဖို့ဘယ်သူမှရိုက်နေတာလို့ဘူးမွေးလာတာတော့မဟုတ်အဲ့ဒီအခါကျတော့ကျွန်တော်တို့ကမြင်နေရတဲ့အခါမှာကျွန်တော်တို့ကစိတ်တော့မကောင်းဘူးဒါပေမဲ့သူတို့ဒီချိန်ဒီခါမှာနားလေသိနေပြီ February 1ရက်နေ့ကနေစပြီးတော့ဒီရက်20နေ့အထိရက်20ကြာကြာပဲရှိသေးတဲ့အချိန်မှာမင်းတို့ဒီလိုခံစားနေရတယ်ဆိုရင်တိုင်းရင်းသားဒီတာမှာဟာလာနေတူဝနှစ်ပေါင်းများစွာဒီစစ်တပ်ကြီးကဒီလိုလှုပ်ခဲတာကိုအခုဒီချိန်မှာမင်းတို့နားလေသိနေပြီသူတို့ညာညာအဲ့လိုမရဘူးမှာမိခွင်းပြစ်တယ်တဲ့သူတို့စောင့်နေရတယ်တဲ့ရိုဟင်ဂျာတွေကိုကြတော့ဗာပြောလဲဆိုတော့ရိုဟင်ဂျာတွေကကိုယ့်ရင်ကိုယ်မိရှို့တယ်တဲ့ဒါတွေသူတို့သဘောပေါက်သိပြီဒါတွေသူတို့သဘောပေါက်တင်ပြီဟိုကချင်တွေကိုဟာလာဗမာစစ်တပ်ကမရင်ကျင်းတာတွေကိုသူတို့သဘောပေါက်တင်မိတာတွေ
แต่ไอ้ war crime นี่ไอ้ genocide นี่กูနိုင်ငံတကာဝင်လာဖို့အတွက်ဥပဒေရှိတာတဲ့ခါကျတော့ဒီအရေးကိုပဲတွန်းအားပေးလို့ပဲရမယ်။ဘာဖြစ်လို့လဲဆိုတော့သူတို့က2008ခြေဦးကိုမကြိုက်လို့ဆန္ဒပြတယ်ဆိုရင်လေရုတ်တရက်ရှိဖို့က2008ခြေဦးကအခုမှစတာမဟုတ်ဘူး။ဟာမေအောင်လှိုင်ကအဲ့ဒါဗမာစစ်တပ်ကြီးရဲ့အကြီးအကဲဖြစ်နေလို့ကာကွယ်ဦးစီးချုပ်ဖြစ်လို့မေအောင်လှိုင်ကိုမကြိုက်လို့ဆန္ဒပြတယ်ဆိုတော့မေအောင်လှိုင်ကအခုမှကာကွယ်ဦးစီးချုပ်လုပ်တာမဟုတ်ဘူး။မေအောင်လှိုင်အခုမှနိုင်ငံကိုအုပ်ချုပ်တာလည်းမဟုတ်ဘူး။ဆိုတော့အခုမှဒါတွေဖြစ်တယ်ဆိုတော့ဒါတွေကနိုင်ငံတကာကလည်းကိုလိုချင်တာကိုနိုင်ငံတကာချက်ချင်းမပေးနိုင်တာကိုကိုတွေလည်းနားလည်ဖို့လိုတာပေါ့ကျွန်တော်ဒီလိုပဲမြင်တယ်ကျေးဇူးတင်ပါတယ်အခုကျွန်တော်ရဲ့အမိဘောနော်38ကဒီ genocide genocide ကိုခေါ်လာတာကစစ်တပ် NLD media အော်ပြီးတော့လွတ်တော်ကိုယ်စားလေးနိုင်ငံရေးကောင်းဆောင်များကဂျီဂျင်ဆိုက်ကိုသူတို့ဖိတ်တာဖိတ်ခေါ်တာနော်ဖိတ်တယ်သူတို့ဖိတ်ခေါ်တာနော်အဲ့ဒီတည်းမှာအဓိကကစားဝါတဲ့ကောင်တွေကပါကောင်လေမီဒီယာသမားတွေနော်ဘယ်မှာဘယ်မှာရှိတဲ့ဒီပါလေအီရာဝတီမီဒီယာတွေနော်ဘာမီဒီယာရအများကြီးပဲမီဒီယာကန်တားကြမှာသူတို့ကဘာကစားဝါတယ်ဆိုတော့ဒီဂျင်နိုဆိုက်ကိုဖိတ်ပေါ်အောင်နူးစွာပေးတာပြည်သူမိုင်းတက်ပေးတာမီဒီယာသမားတွေအဲ့ဒီမီဒီယာသမားအခုပြန်လာပြီးတော့ပါလေပြည်သူဘက်ကနေပြန်ပြီးတော့ရည်တင်တယ်။ဟုတ်ပါပြည်သူကဘယ်ဘက်သွားနေလဲအဲ့ဒီဘက်ကိုသူတို့ကမလာမလာတပတ်ပေါ့လားအဲ့ဒါနိုင်ငံတကာကစောင့်ကြည့်နေတယ်ဒီဒီကောင်တွေကကစားကွက်ကိုစောင့်ကြည့်နေတယ်နော်အမန်တရားပေါ်မှာရည်တည်ခြင်းမရှိဘူးဆိုရင်ဒါကပြည်သူတွေကပိတ်ဆို့ရမှာဖြစ်ပါတယ်နော်အဲ့ဒီ genocide ကိုကျူးလွန်တာလဲဒီကောင်တွေပဲနော်အခုကိုစီမှာပြန်ရောက်လာတော့အာကျွန်တော်တို့ကေပါဦးကျွန်တော်တို့ကိုကေပါဦးဆိုပြီးတော့អော်တာလဲဒီကောင်တွေပဲအမေတို့ genocide ကိုလည်းခေါ်လာသေးတယ်။အဲ့ဒီ genocide ကိုတူးလို့နဲ့လူလို့နဲ့လည်းမင်းတို့ကပူပေါင်းသေးတယ်။နော်အခုကျတော့မင်းကိုရိုက်မှမင်းကခေပါအောင်ဆိုတော့ဘယ်သူလာခေမှာတော့ logically စဉ်းစား logical way စဉ်းစားငါကဒီလောက်တိမတရားကိုမိုးပေါ်မှာငါကနက်နက်ချက်ချက်နော်ရေးရဲဝင်ဝင်နော်တပတ်လူတွေကိုစော်ကားလို့ရအောင်တက်တိအကုန်လုံးရှင်းပလိုက်တယ်။ဒီလူမျိုးစုတစုကိုရှင်းပြီးမှဒီနေ့ကျွန်တော်ဒီရောက်လာတဲ့အလဲကြောင့်မှကျွန်တော်ကိုကေပါဘူးလို့ပြောရင်ကမ္ဘာနိုင်ငံကစောက်ယူလာဒါကျွန်တော်ဒါကျွန်တော်ရန်ပြောတာမဟုတ်ဘူးเนาะဒါတကယ်ရင်တွေကခံစားနေရတဲ့ခံစားချက်ကိုတိုးပေါ်ပြောတာဒါလူတွေကဒါစဉ်းစားတွေးကြောက်တဲ့အရာဖြစ်တယ်လीเนาะကိုကအမန်တရားပေါ်မှာရက်တင်မလေးလာဘဲနဲ့အမန်တရားပေါ်မှာရက်တင်ခြင်းပဲစစ်တပ်ဘက်ကလည်းသွားပြီးတော့ဒီမှာပါနေတယ်ဒီကိစ္စပေါ်မှာလူနည်းစုတို့ပေါ်မှာရက်တက်ပြက်နေတဲ့အရာမှာဟာနာရုစစ်တနအတူရှိပါတယ်စစ်တနအတူရှိပါတယ်အခုလည်းအတူရှိလေနိုင်ငံတကာအခုပြောနေတဲ့ပညာရှင်တွေကဘာပြောနေဆိုတော့မင်းတို့အဲ့လို genocide ဖြစ်နေတဲ့အချိန်မှာမင်းတို့ဘယ်ပြောနေလဲမင်းတို့မှအတိတ်ရအဲ့လောက်တိမရှိကြဘူးလားမင်းတို့အဲ့လောက်တိကောင်းပညာရေးကအဲ့လောက်ကောင်းပါနေတာလားကဘာကြီးက silent ဖြစ်နေတယ်ဆိုတာကဒီဟာပဲလေအဖြေကဒါကိုပြီးတာပဲလေဒါကိုတကယ်လို့မင်းတို့က genocide ပေါ်မှာစမ်းကျင်နေမယ်ဆိုရင်စမ်းကျင်ခဲ့မယ်ဆိုရင်အခုမင်းတို့ကအောင်မြင်ဝပြီမင်းတို့အောင်မြင်ဝပြီအခုမင်းတို့နဲ့အတူကဘာပြည်သူတွေကဘာကောင်းဆောင်တွေကနော်ငွေရအကြံကောင်းရင်အကောင်းရနိုင်ငံရေးရစီးပွားရေးရကန္တားစုံကနေမျိုးကိုပံ့ပိုးပြီးပါဒီဒီမိုကရေစီဖြစ်လာတွန်းအောင်ပြေးနိုင်တဲ့အနာတရှိပြီသူတို့မှတကယ်ပဲတိုင်းပြည်ပေါ်မှာပြည်သူတွေကိုတကယ်စာနာတယ်ဆိုလို့ရှိရင်တော့နောက်ဆုံး chance တစ်ချက်တစ်ခုရှိတယ်ဒီ CRPH မှာတကယ်ပဲတိုင်းပြည်ပေါ်မှာအမျိုးသားပေါ်မှာဒီ nationally ပေါ်မှာဒီဗမာအမျိုးသားဗမာနိုင်ငံမှာရှိတဲ့ပြည်သူတွေအားလုံးကိုဒါငါတို့ရဲ့အမျိုးသားတွေပါဒါငါတို့နိုင်ငံသားတွေပါဆိုတော့ဒီတိုင်းပြည်ပေါ်မှာတကယ်စေတနာမေတ္တာရရှိလို့ရှိရင်တို့ဒီရှင်ပြိုင်အစိုးရမှာလောက်ွက်တွေတကွက်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဒီချိန်ဒီခါမှာတို့ပညာရှင်တွေနဲ့အတူလက်တွဲရလိမ့်မယ်ဥပမာဥပဒေပညာရှင်ဆိုလို့ရှိရင်ဘာလဲဘာလဲကျွန်တော်တို့ BLC ရရှင်တွေဦးအောင်ထူတို့နောက်ဒီနိုင်ငံတကာဒီ scholarship တွေနဲ့ပတ်သက်တဲ့အရာတွေဆိုလို့ရှိရင်အမဒေါက်တာဇာနီတို့လိုလူတွေဆိုလို့ရှိရင်သူတို့တွေကကြတော့ဒီလိုလူမျိုးတွေကိုသူတို့ကဘာဖြစ်လို့လက်တွဲမခေါ်တာလဲတိုင်းပြည်ပေါ်မှာရောတကယ်စေတနာရှိလားတစ်ချက်နောက်တစ်ချက်အချိန်မီသေးတယ်ဒီချိန်ဒီခါမှာသူတို့က UN ကိုဇက်တိုက်တွန်းလို့ရသေးတယ်ဗမာပြည်ထဲမှာလူမျိုးတုံးတပ်ဖြတ်မှုရှိနေတယ်ဒီလူမျိုးတုံးတပ်ဖြတ်မှုကြီးကိုမင်းတို့ဒီဓာရီမှာမကင်တွယ်ဘူးဆိုလို့ရှိရင်ငါတို့တိုင်းပြည်ကဘရောမမရတော့ဘူးဒီလူမျိုးတုံးတက်ဖြတ်မှုကြီးကိုဟာလာစစ်တပ်ကြီးကဘလို့ကျူးလို့နေတယ်ဒါတွေကိုသူတို့လက်လိုက်လေလေကြိုးဆိုလို့ရှိရင်တော့ဒီနောက်ဆုံး chance တစ်ခုတော့ရှိတယ်ဒီလိုပဲတိုင်းပြည်ကဆန္ဒပြလို့
ပြောင်းလဲသွားမယ်ဆိုတာတော့မဖြစ်နိုင်ဘူးလို့ကျွန်တော်ထင်တာပဲ။ဘာဖြစ်လို့လဲဆိုတော့စစ်တပ်ကြီးကဆင်းပြေးမယ်ဆိုလို့ရှိရင်နိုင်ငံရေးကဆုတ်ခွာပြေးမယ်ဆိုရင်သူကစောစောတည်းကဆုတ်ခွာပြေးတာပဲ။ဆိုတော့လူတစုအတွက်ကောင်းစားဖို့အတွက်စစ်တပ်ကလည်းအလုံးလုံးတက်လာတဲ့အစိုးရကလည်းအလုံးလုံးဆိုတော့တကယ်တော့လေခုနကကိုနူးပြောသလိုပါပဲ။ဟိုနိုင်ငံတကာက silence ဖြစ်နေတယ်ဆိုတာတွေကသူတို့နားလည်သင့်တယ်။2008ခြေဥမာအလားဒေါက်ဖနက်ကြီးကဝင်လာတယ်စကန်နဲ့ဝင်လာတယ်ထမိန်နဲ့ဝင်လာတယ်ဒီလမ်းကြောင်းအတိုင်းပဲသွားတယ်ဆိုတော့စစ်တပ်ကလည်းဒီလမ်းကြောင်းအတိုင်းပဲသွားတာကိုဆိုတော့ဒါစစ်တပ်ကဒီနေရာကိုမဖယ်တာကနည်းနည်းတော့ logic ကျတယ်လို့ကျွန်တော်ထင်တယ်ဘာအရင်လူလက်တာပဲလောက်တာပဲအခုကျွန်တော်လူများနားလဲအောင်ပြောရင်ကျွန်တော်တို့အမေရိကန်တမရထိုင်ကုန်မှာပထမ Trump ကထိုင်တယ် Trump ထိုင်တဲ့အခါကျတော့ तू ကသူ့ရဲ့စကား accent အရာလေးတန်းပြောတယ်မာတယ်ဒါပဲကွာမယ်ဒါပေမဲ့တမရခုံပေါ်မှာရှိတဲ့အလုပ်ကို तू လုပ်ရတာပဲအော် Joe Biden လာတယ် Joe Biden နဲ့သူနဲ့ accents ကနည်းနည်းလွှဲရမယ်အဲ့တော့တမရခုံပေါ်မှာရှိတဲ့အလုပ်ကိုလုပ်ရတာပဲအရင်က Obama လာတယ် Obama လည်းတမရခုံပေါ်မှာရှိတဲ့အလုပ်ကိုလုပ်ရတာဆိုတော့ဒါတွေကိုသူတို့ကဟိုစစ်တပ်ကလည်းဒီလိုပဲဒီခုံမှာဥငါထိုင်နေအရင်ကဒေါ်စုလုပ်တဲ့အလုပ်ကိုပဲကလုပ်တာလीအဲ့တော့ဒေါ်စုလည်းအရင်ကလူတွေဒီလိုပဲဖမ်းတာပဲလीစန္ဒပြလို့အရင်ကသူကိုယ်တိုင်လည်းသူလည်းဖမ်းတာပဲစန္ဒပြတဲ့သူကိုအဲ့တော့စစ်တပ်ကလည်းစန္ဒပြတဲ့သူကိုအခုဖမ်းတာအဲ့တော့ဒါပဲကွာတာပဲဒီလိုပဲလीဒါကတော့ဟိုဗမာကွာခြားမှုတော့မရှိဘူးအဲ့ဒီကွာခြားမှုတစ်ခုပဲရှိတာကဘာလဲဆိုတော့ကျွန်တော်နိုင်ငံမှာလူမျိုးတွန်းတပ်ဖြတ်မှုဟာနှစ်ရှည်လများဖြစ်ခဲ့တယ်နှစ်ပေါင်းများစွာကလေးကဒီလူမျိုးတွန်းတပ်ဖြတ်မှုကိုဖြစ်ခဲ့တယ်ဒါတွေကိုကျွန်တော်တို့ကလူမျိုးတွန်းတပ်ဖြတ်မှန်းမသိဘူးမွတ်စလင်တွေကိုနှိမ်တယ်နှိမ်မှန်းမသိဘူးငါးနှစ်လုံးလုံးလွတ်တော်ထဲမှာအစ္စလာမ်ဘာသာဝင်တွေကိုကင်းစင်တယ်လွတ်တော်ထဲမှာအစ္စလာမ်ဘာသာဝင်မရှိရဆိုပြီးလုပ်တယ်ဟာလာနေပြည်တော်ကြီးထဲမှာမွတ်စလင်မရှိရနေပြည်တော်မှာမွတ်စလင်စာတော့ဆိုင်တဆိုင်မရှိဘူးဒါတွေကိုရင်လုံးနှုတ်ပိတ်ပြီးနေခဲ့တယ်ဓာရီကိုထောက်ပြကိုထောက်ပြလို့ထောက်ပြရမှမသိဘူးဟာလာနိုင်ငံရေးပါတီတွေက22ပါတီလုံးစုပြီးတော့ဒီတမတော်ကြီးကို ICJ ကအရေးယူမှာကိုကြောက်ပြီးတော့ကန့်ွက်တယ်ဆိုတော့နိုင်ငံရေးပါတီတွေအားလုံးကလည်းဒါကျွန်တော်ပြောနေကြစကားပဲမဟာလူမျိုးကြီးကိုပဲတိဆောက်နေတာပဲကို့အကျိုးစီးပွားမဟာလူမျိုးကို့အကျိုးတိပြီးလုံးကြီးဖြစ်မတိပြီးလုံးကြီးဖြစ်နောက်ဆုံးပန်းနိုင်နေမဟာလူမျိုးကြီးကိုစရောက်အဲ့တော့အခုလဲတို့ရှင်ပြန်ရဆိုးွားကလည်းခုနလိုမျိုးတကယ်ခေါ်ခြင်းနဲ့ဆိုရင်တိုင်းရင်းသားတွေမှာလည်းပညာတတ်တွေအများကြီးပဲတိုင်းရင်းသားတွေကလည်းခေါ်လို့ရတယ်မှာပြင်ရင်တွေကလည်းရှိတယ်ဟုတ်လားအများကြီးပဲခေါ်လို့ရတာပဲဒါပေမဲ့သူတို့ကလုံမယ်မလုံဘူးဆိုတာတော့ကျွန်တော်တို့စောင့်ကြည့်ရမှာပေါ့စစ်တပ်ကတော့ဖြည့်ရှင်းမှာအမသူကျွန်တော်အမင်းကအခု CRPH တောင်းနေတဲ့ပုံစံကအဲ့ဒီမှာနိုင်ငံတကာမှာ two core post ဆိုတာကတော်တော်ခက်ခဲလေးနေကျွန်တော်အင်တာဗျူးတွေသူတို့ရဲ့အင်တာဗျူးတွေကျွန်တော်အများကြီးနားတော်မိပြီးသိရလေးပြီးပြီဒီလိုပုံစံနဲ့တွားရင်တော့ဗမာပြည်မှာစစ်အာဏာရှင်စနစ်ပပျော်ရေးဆိုတာကဘလို့မှမဖြစ်နိုင်ဘူးသူတို့တွားနေတဲ့ပုံစံသူတို့တွားယူထားတဲ့ policy နော်သူတို့တွားနေတဲ့ခြေလှမ်းကိုလေ့လာကြည့်မယ်ဆိုရင်နိုင်ငံရေးသဘောတရားရဲ့အဖြစ်ကျွန်တော်ကိုယ်တိုင်လေ့လာတယ်ကျွန်တော်သူတို့သနာပြုတယ်ဒီကိစ္စကိုဘလို့မှသူတို့တွားနေတဲ့ပုံစံကသူတို့မှာကောင်းတဲ့ leadership မရှိဘူးကောင်းတဲ့ policy maker မရှိဘူးဗျပါဇက်ကနေပဲပြောသွားတယ်ဒါပေမဲ့အဲ့ဒါကို implement လုပ်မယ်လူညာသူတို့မှမရှိဘူး NLD မှမရှိဘူးမရှိတော့စစ်တပ်မှာခုစစ်တပ်မှာရှိတယ်စစ်တပ်မှာလူညာရှိတယ်စစ်တပ်မှာအဲ့ဒီ policy တကုတ်ကိုเนาะသူတို့က policy တကုတ်ကိုဘယ်လိုပြောမလဲဒီ omion လုံနိုင်တဲ့လူညာရှိတယ်သူတို့မှာเนาะအဲ့ဒါမှသူတို့ omion ဝါတာဒါတွေကိုကျွန်တော်တိတော့ဘူးလို့ကျွန်တော်တို့ကအရှိကလူတွေကိုကြည့်ပြီးတော့အနောက်ကအကောင်းဆုံးသွားဖို့ဒီ update လုပ်ဖို့အတွက်ကိုကျွန်တော်တို့ဗမာလူမျိုးတွေမှာမရှိဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဗမာလူငယ်တယောက်အနေနဲ့ကျွန်တော်သုံးသပ်ကြည့်မယ်ကျွန်တော်ရဲ့သုံးသပ်ချက်အရပြောရမှဆိုရင်ကျွန်တော်ကရှင်းရှင်းပြောရင်ရင်းထဲကအမှန်တိုင်းပြောရင်ရှင်ပြိုင်အစိုးရကျွန်တော်တို့ဗမာပြည်ကရှင်ပြိုင်အစိုးရကိုကျွန်တော်ဘယ်တော့မှအထင်မကြီးတာဘူး။ဘာဖြစ်လို့ကျွန်တော်အထင်မကြီးလဲဆိုရင်ထိုင်းနိုင်ငံမှာသူတို့ပါတီတွေမှာသူတို့လူတွေမွေးထားတယ်အမဘရင်တက်မှဆိုလဲဘရင်တက်မှလူတွေပညာတတ်တွေမွေးတာတယ်အခုအမေရိကကိုပို့တယ်ပညာတင်းတယ်ဟာလားဒေါက်တာဆိုရင်ဒေါက်တာစစ်ပညာဆိုစစ်ပညာနိုင်ငံရေးပညာဆိုနိုင်ငံရေးပညာဒါမျိုးတွေအများကြီးပဲပြည်နယ်နဲ့တိုင်းဟိုထိုင်းမှာအများကြီးပဲလူမျိုးပေါင်းစုံဘာသာပေါင်းစုံဘာကြောက်လဲဆိုတော့သူ့နိုင်ငံသူ့အမျိုးသားပြိုလဲသွားမှာကိုအရန်စိတ်ပူတယ်ဘာကြောက်လဲဆိုတော့ထိုင်းနိုင်ငံကပြိုလဲသွားရင်တော့မှနေရာတနေရာမှာသူ့မှာဒေါက်ရှိထားပြီတဲ့ဖီယိုဖရဲမဖြစ်ဘူးဒီနေ့ကျွန်တော်တို့ဗမာပြည်ဖြစ်နေတဲ့ဖီယိုဖရဲကဒေါန်ဆန်းစုကြည်နေအကျယ်ကျုံမှာတော့က W Bush လက်ထက်တော့ကကျွန်တော်တို့အမေရိကမှာလည်းရှင်ပြိုင်အစိုးရဒေါက်တာစိန်ဝင်းတို့ဘာလို့ ਆ ရှိခဲ့နှစ်ပေါင်းများစွာရှင်ပြိုင်အစိုးရလုပ်ခဲ့လိုက်တယ်မျိုးဆက်တက်ငါတို့တိုင်းပြည်ထဲမှာငါတို့ကိုခေါ်ပြီးတော့ရုတ်တရက်အချင်းနဲ့အကြောင်းကြောင်းပဲဖြစ်ဖြစ်ဘယ်လိုပုံစံမျိုးပဲဖြစ်ဖြစ်အာဏာပြန်ရခဲ့တယ်ဆိုရင်
ดูมั้งชิมยังสัวเราได้สูงเลยก็ดีแต่ไม่ตัวงาเราลงมาสูงได้ปานชิดะดีเนี่ยมันหูมันเป็นลงมาสูงได้ห้าสิบท่าบิดาสระตัวมาลุงเอ็มยูเซติเดโกมันมวยฟาดเอาอากูเลยดีชิมยังสัวก็อุดุเดียดเข้าท่าบิดาชิมยังสัวท่าลาบิอะไรปีดูประมาณเด็กเสียดนาชินจรรัวมาจากเมียมาบ่เด็กเสียดนาชินดีจีโนไซกูทัดตัวไหมท่าลาประมาณปีเดียมาอาตูปีเวมอตัวกูทัดตัวไหมดีในงานก็วิญญาณสวัสดิ์ผู้สุรากะสันดาปยาลูในงานก็วิญญาณสวัสดิ์เรื่องสุราโรไม่ใช่ฮ่องกงมาเลพิเคราะห์ไปผู้สุภาษิตพิจารณาไปดามนิตนิยาการพิจารณาฮ่องกงมนิตนิยาการเลเลสเซจิพิจารณาไม่ได้ดิพิจารณาไปแล้วด่าเรื่องตู้ยูบอลูราบอนะด่าด่าไปแม้จะนอทีเนี่ยชี้ยามาบ่เลเลสเซจิจะนอรู้เลยชูบิโรเลยด่าเรียกพิโอลูมาคำด่าไปแม้ปุ่มเลเลแม้จะนวารอดีเชียงสัวโรลุงเอตยาวนี่เนาะเที่ยวมาจีอะแต่แกลุงแกรีเล็กขนาดไหนเอาคิดอะไรจะเอาเลี้ยตัววิสุราโอตัวกูนายกันเลยที่มามาพิวกูรู้จนนัดเห็นเนี่ยแต่มาพิวได้สุรุชินเออกูรู้ตอนนี้ยี่เหล่านี่ได้ดูเลยบ่เอาจนนักหน้าเป็นดาวตาซานีรู้ลู่เลยชินีบีเอลซีก็ชินีว่าตัวรู้ลู่เลยโอดีรู้ลู่เลยโอตัวว่าดีเช่นดีข้ามาอเมียนซงลาบาลาบาจนนัดส่วนใหญ่เชื่อว่าแกมีรักข้ามาฮะลาบาลูกบ่ไปจนนัดตอนนี้ยังยังยี่จีบีพอบีจันโรเลียชินยามีไอยูทาบีบีสุโรจันโรนอสงเมกงูจันโรตัวยาดีนอสงเมกงูก็ร้อยลุยนตัวอินเนปีปีพูจันโรเมทเฮกันมาเรจันโรเมจินเมกงูก็ร้อยโอเลชีมีอะไรเย่ตัวยาอพ่อพ่อบอบยาจันโรใช้มาจูรุนดาร์ดูดูบูเป้เอชินอัตตาตัลลามาพันวันเอซีซียานีตัวนั้นยาลาลาชีเล่เป็นตุ้งเต็มเลยไอ้ที่อับปางปาร์ตี้มาสีอุจุตคุมาโฮกุนะแต่เช้าที่เจโนไซมาน้าไหนเงี้ยกองส่งเรือปาร์เร่น้าที่อเมริกาเองกองส่งเรือปาร์เร่ตอนนั้นกองส่งเรือปาร์เร่น้าที่เดียมาน้าสิ่งเล่นนักไงตบุงเรือเล่ตบุงกองส่งเรือปาร์เร่น้าที่เดียมาที่กองเรือท่านว่าเนี่ยตัวไหนบ่ลาลาไปดูสิจโนอะไรที่จ้ากันจโนรู้เลยพี่กูยังรู้ไม่ใช่หูเดี๋ยวแม่จโนพี่ยังเชื่อในสิ่งนี้บิดาจโนรู้จ่าตีทาร่ากันรอดี policy ไม่การีสิ่งนี้จโนจ่าตีทาร่ากันรอตัวโอ้ตอนนี้วันเช้าเราตัวไม่รู้เราจ่าเลยสรดีด่ากันกูดีเสียเอาสูงเนี่ยดียาซูมูจูโร่เนี่ยดูเรื่องลายออกพันสิ่งไม่สุรากันดีสันดาพี่เนี่ยยี่ขี้เนี่ยกูพี่กูเนี่ยตัวจ้าลาระลามาไม่好กูสันดาพี่เนี่ยมันเลยมาตัวจีเซดีเนี่ยตั้งเนี่ยดีมาส่วนมาเนาะดีมันเนี่ยส่วนเสชียาลาอุจโนรุมาส่วนลิสชีเลยเสชียาลาชีบีอะไรเอามามองแม่มาส่วนมุสลิมเที่ยวเขามาเขาแต่เดียมาอะไรเขาป่วยบิดาลมีโอ้กวนลงตัวเลยโอ้อะไรอะไรประมาณดีอะไรเจ้าตัวกูลายเอาพันมามาหกตัวกูไหนงานก็ลายเอาพันสิมาก็จีโนไซกูจูลงทารุลายเอาพันสิมาดีจีโนไซมูเนตัววารังโอมาจากวุตัววารันเตียวเงินเท่ามาปะรอดาลูจีเรียกเอาเรื่องนี้เรียกข้าจะรอจันโอรัวจูบิโรเปียวไลลูเลมากอมดาลูจีเรียสิอุราพิจตัวเมสอลูจีเรียกูเรียกโอบลูเปียวเมแต่โอชิโลตันบีบมาเสดนาชิโลดีตันบีบมาฮะล่ะกูอยากยูนารีชีเดข้าจะรอกูอยากอุราลีเรชินเดข้าจะรอตอกาลีเรชีเดข้าโอลูจีเรียกูเรียกดาเรียเปียวเปียละดาริโอจันโอรัวตัวบิโรที่จะเตะใจเปียวเปียไลลูชินเลยดิลูเรียเลยตมิโอเปียนาวคู่อาจารย์คุณอาลูบอกจันโอรัวมาจากอุลพามะเปียวไลเปียโนเลยโอ้โหดะซาวทูเรียฮ่างารุมิมิโตรุลพามะเนลูเที่ยวโฮเมอะไรเนี่ยพิจารณาดาริโอเลยจันโอรัวตัวกูน่าเลยสิฉันนะมิโรมิมิเจ้าเลยลพานะมาโฮดาริดาดียาซูมูจูนุทาร์เอเชลเล่ไคมาลูดาวไลเอาพามะอะไรท่านเนี่ยข้าใจมาจากอุดิอปวะคุณอาตัวเนี่ยเสอโอกรณ์เนี่ยยาชีลูกขันยูทาร์เนี่ยยาชีโซดูดีกับบ่ลูจีโซดูดีกับประมาณดีเดียลูเดียมาจากอุปีมแล้วดีเอาเชก้ากูขันน่ะลงในเรื่องเนี่ยปีดูดีว่าละแท็กก็ไม่เป็นไปเรื่องแต่งลงเดียสุราก้าโอกรณ์เนี่ยปีลูชินตุลตัวเนี่ยมันชิโรุตุลตัวเนี่ยมันชิโรุบอสเนียรูบารูลูพี่เนี่ยโอเมแล้วดาริเล่ตุลก็ดีเอาเชมาชิเรย์เยรีเสตารีคุณอาตาวันชีเรดูดีก็ตัวดี CDM นี่เนี่ยเป่ามุดดูเลยแต่ช่วงเรียบเปลี่ยน CDM เนี่ยเป่าเนี่ยข้าจะรอเสียวันนี้ก็เสียวันตัวอู่คลีมวยลูชินบาลูเลยสุดคลีมวยลูชินนั่งเงาอย่าอีตาวันอยู่ทาร์เรดูมาตาวันชีตู่เล่าเลยไหม
ตูมาเล่าไหนมูส่วนใหญ่ตูนายงานก้าวขอเลยไหมตูว่าเด็กแม่เนี่ยส่วนใหญ่กูนายงานว่าอันนั้นทิ้งรูปเยอะเลยไม่เอาอะไรก็ตูแม่เนี่ยส่วนใหญ่ตูดิเชมานายงานก้าวคุณอยู่ตูอยู่ว่าเลยตูคนไหนกันนายงานก้าวคุณมีอยู่กูสุดอ่ะตูคนไหนดองซานสุจิโร่พี่เนี่ยบีละดองซานสุจิเลยตูรู้ว่าพี่ตัวอะไรละจันโรมาสันซาจิอะไรพอละก็จันโรลุงเอ๋ยเที่ยวนี่เนี่ยรอพี่เจ้าหน้ารอจันโรว่ารอคุยเล่มลูบูไม่เล่มไม่บูจันโรยัยยัติมีโนะมีโนะปีจุนามาสันซาเซปยาดิพี่เซมาปยาดิพี่งารุการอกระบาอุบลีเรียกันนี่บีรอแต่ยาวตีเลยส่วนใหญ่แต่ยาวตีดีอะไรยาวปลีเดียมาอุตรุตันนาดีบาลีพี่เดียปลีเดียมาฮัลล่าตานายตานายนายจูรุชินตานายนายติดตานายนายจูยติดตานายนายเย่ตานายนายมีโนะมาจ้าวมีโนะยอบีอะไรไหมงารุการอตะคุมามีโนะขึ้นลบไม่เชียวแล้วส่วนใหญ่มโนวันเนี่ยน้องส่งแต่มันนี่เราจะน้อยชินเนี่ยมีอะไรอยู่เลยบีต้องส่งงานมันนี่เราชินดีแต่มันนี่เราลอยตัวยืนเนี่ยบ่นะน้องส่งโอ้ต้นตะเจ้าจระน้องส่งนี่ก็งชอบพี่ว่ามันสุนนท์บ้ามาบิดูรีบ้ามาใส่เดียมาจานเนี่ยดียาซูมุจุลนี่ดูรีกูเยี่ยมมัวรอชีเดียดับเบิ้ลแม่จระรู้ก็เลี้ยมยันสวัสดิ์บีรอดีกระบะตัวนี้เรื่องยังงาในงานกระบะตัวนี้เรื่องยังงาดีเท่ากับบีรอมีอันเช่นเนี่ยสุนุชินอุบลีอยากคุณอาพี่เลยดีจีโนไซล์เล่าถ่ายเกษารีดีอัตเนปแกลนเซนเล่าถ่ายเกษารีวอลครามเนี่ยกูสุดทุกอยู่เอามาเลยวงขานาบีสรอดีคุณอาเปรียชิมยังสัวกาเลยตู้จีมาเลยลูกจารีมีอะไรลูกบีปีนี้ชินเนี่ยไปขอบุลูกบีดีในงานก็เออสงสารสิสิรีอุบามาบีเดอวิมบุตัวทับบีรอพี่อารีปีบุลูกบีตู้รู้กูได้วงคำบุลูกนี่บีสุราดารีกูคุณอากาลูกตายมีจะคู่ลงกูดารีงารู้ยังมีตารีบ้าสุราโอชงกูมีรอในงานยูในงานยูมีมีรอดีในงานงารู้มามาพิชิมุสุยน้องลามมีจะดีเลยดีลูกเวททับบีรอพี่ลาบุชีเดไปดูเวสัวเตเตดาวพิชิมิตาทาบิโรอาตาไซดิมาทาบิโรโกโจมาชาบิโรมิโอตาเยโจซิวาโอจิบิโรเพี้ยเช่นเนาะอเมียนซงเพี้ยเช่นนายเมอะอะสันดาปยาเรดูเรียเลมิโอเลนเจแม่เรมะหอบูมิมิเยสันดาโอมิมิยายินเจซัวเพี้ยปยาเรตั่วจาวมะโลดีสันดาปยาเรดูรีเนนเนเนดูรีอะตั่วกะแลอะล่ะตรุโอโกเลตรุอะท่าอะไทอะเลียวบ่เนาะอาลองกะรออะเยอยู่มูเรียาชีดาเบะดังนั้นจารย์เรามาตันนี่ชีเดอะดิมาตันนี่ยาโรจารย์เราอะรอดีนี่มะหอบมะนะเพี้ยจารย์เราอะเยอยู่มาကျေဇူးတင်ပါတယ်မောင်နှောကုလိုမျိုးနော် live ပေါ်မှာလာပြီးတော့အရှင်ပြတဲ့အတွက်ကြောင့်နော်ဒီလိုမျိုးသုံးသပ်ပေးတဲ့အတွက်ကြောင့်နော်အများကြီးကျေဇူးတင်ပါတယ်ကြီးကျူနေတဲ့မြန်မာပြည်သက်တဲ့ကျွန်တော်တို့ဒီမှာဆွေးနွေးသွားတဲ့ဥစ္စာကိုအမျိုးမျိုးရှိရှိနဲ့ပြန်လည်သုံးသပ်ဖို့နော်မက်တဲ့ရက်ခံပါတယ်အားလုံးကိုကျေဇူးတင်ပါတယ်ဟုတ်ပြီကိုနုရဲ့ကျေဇူးတင်တယ်အားလုံးပဲကြည်ပါဆလာမ်အလေးကုမ်ဝါလေးကုမ်ဆလာမ်